2014မှာဒီလီတုံးချောက်ပြင်ဆင်လက်မှတ်ထိုးတာကဒီဒေါအောင်ဆန်းစုကြည်တုတ်တဲ့အလုပ်တစ်ခုထောက်ခံတဲ့သဘောနဲ့လက်မှတ်ထိုးတာပါလက်မှတ်ထိုးတဲ့နေ့မှာပဲအချုပ်တက်ချုပ်ထဲကိုထည့်ပြီးတော့မှဒီထောင်နှစ်နှစ်ပေါ့ချလိုက်တယ်အဖို့ရဲ့ဒီစိတ်ခံယူချက်ရှိတာကဟိုတာဝန်ယူမှုတာဝန်ခံမှုရှိတဲ့အစိုးရတရက်ဖြစ်ပေါ်လာရေးပေါ့နော်တာဝန်ယူမှုတာဝန်ခံမှုရှိတဲ့တရားစီရင်ရေးတရက်ဖြစ်ပေါ်လာရေးပေါ့ဒါတွေကိုပူပေါင်းဆောင်ရွက်ဖို့အတွက်ဆန္ဒရှိတာဖြစ်တယ်အခုကတော့ပြည်ဦးလင်ခရိုင်မြို့သားလွတ်တော်ပါအဲတကယ်လို့မရွေးတာရွေးတာကဘဟုစီးစီအဖွဲ့ရဲ့သဘောထားပုံပဲမှုတည်ပါတယ်မရွေးရင်လည်းပါတီအောင်နိုင်ရေးအတွက်ဝိုင်းဝန်းဆောင်ရွက်မယ်ရွေးရင်လည်းကိုယ်စားလှယ်အနေနဲ့ပါတီအောင်နိုင်ရေးအတွက်ဆောင်ရွက်မယ်အဓိကတော့2020မှာအစိုးရဖွဲ့နိုင်ဖို့ကအဓိကတမရောသားတွေရဲ့အဲတရားမျှတမှုအခုပဲမရေယာမှာကြုံလို့ဝင်ခဲ့တယ်အခုစာသင်ပေးခဲ့တဲ့အခုတပည့်တယောက်ပဲသူမိဘနဲ့အခုနဲ့မထင်မဖဲတွေ့တယ်နောက်ဆုံးသူဘာမေးလဲသူသားလေးထွက်ချင်တယ်လမ်းကြောင်းလေးမရှိဘူးလားသူ့ရဲ့တာဝန်ထမ်းဆောင်တဲ့အသက်က10နှစ်ကျော်အရာရှိတယောက်ရဲ့အဲစာချုပ်ချုပ်ထားတဲ့တက်တန်းဒီ10နှစ်ပဲဒါကဥပဒေပါအခွင့်အရေးသူ့တွေဒါပေမဲ့အဲ့ဒီအခွင့်အရေးကလက်တွေ့မှာမရကြဘူး။သူလမ်းကြောင်းတဲ့သူတော့ရှိတာပေါ့။လမ်းကြောင်းရှိတဲ့လူကရတယ်။လမ်းကြောင်းမရှိတဲ့လူကမရဘူးဆိုတော့ပြောရရင်အခွင့်အရေးကညီမျှမှုမရှိဘူး။ဟိုဥပဒေကစာအုပ်ထဲမှာပဲရှိတယ်။အဲ့တော့တရားမျှတမှုဆိုတာလက်အောက်လူတွေပေါ်မှာရောက်မလား။အဲ့တော့ဒါဥပမာပြီးပြောတာ။အဲ့တော့ဟိုအကိုတို့လည်းတက်မလို့တဲ့မှာနေတဲ့အချိန်မှာအများကြီးအဖြစ်နှိပ်ခံခဲ့ရ။အများကြီးမညီမျှမှုတွေကြုံတွေ့ခဲ့ရ။အဲ့တော့ကိုကဥတီချင်တာကတော့ဟိုဒီတက်မတော်သားတွေကအင်မတန်မှအဖိနှိတ်ခံရတာကိုမြင်တဲ့အခါကျတော့တက်မတော်သားတွေကိုဟိုဖိနှိတ်လို့မရတဲ့စနစ်တစ်ခုပေါ့နော်တက်မတော်သားတွေရတဲ့ရတိုက်တဲ့အခွင့်အရေးညီမျှမှုတစ်ခုကိုအကိုတို့ကဟိုရှေ့ရှုပြီးတော့ဆောင်ရွက်ဖို့ဆန္ဒရှိကိုတို့ပထမဆုံးရုရှားကိုပြည်ညာတော်တင်စီလွတ်ပြည်ညာတော်တင်စီလွတ်တဲ့အပေါ်မှာသူ့ရဲ့ရည်ရွယ်ချက်ကnuclear power plant တခုတည်ဆောက်ဖို့ဟောဒါတွေကအသုံးမချနိုင်ဘူးအစိုးရပြောင်းသွားပြီးတဲ့နောက်ပိုင်းမှာဟိုဒါတွေကငုတ်ပြီးတော့ပျောက်ကွယ်သွားအဲ့တော့နိုင်ငံမှာဒီ nuclear power plant တခုဟိုတည်ဆောက်နိုင်ခဲ့မယ်ဆိုရင်တိတ်ကောင်းပါပဲဆိုတဲ့ညွှန်လင်းချက်အဲ nuclear power plant တခုတည်ဆောက်နိုင်ခဲ့ရန်ကုန်နဲ့မန္တလေးကိုစက်မှုမျိုးတော်အဖြစ်ပြောင်းလဲနိုင်ပါပဲဆိုတဲ့ညွှန်လင်းချက်အဲရန်ကုန်နဲ့မန္တလေးကစက်မှုမျိုးတော်ဖြစ်လာခဲ့လို့ရှိရင်ဒီလူအတိုင်းဝိုင်းမြန်မာပြည်ရဲ့ဒီစီးပွားရေးတိုးတက်လာပြီးတော့နေဆက်မှာလက်နက်ကင်တွေတိုင်းရင်းသားတွေကဟိုနေတိုးထဲမှာထမင်းငတ်ခံပြီးတော့တိုက်မိတော့ဒီမှာဖွံ့ဖြိုးတိုးတက်တဲ့နေရာမှာလှုပ်လာလှုပ်ငင်းငင်းကြီးပါဆက်လက်ပြီးရရှိမယ်လို့ယုံကြည်တယ်အဲ့ဒီတခုလည်းအကောင့်ထဲပေါ်ချင်တယ်ပေါ့လေခုနပြောတဲ့တာဝန်ယူမှုတာဝန်ခံမှုရှိတဲ့စနစ်တခုကိုအကောင့်ထဲပေါ်မယ်ဆိုတာကလည်းအကောင့်ထဲပေါ်ခွင့်ရခင်လူပတ်ဝန်းကျင်လူအတိုင်းဝိုင်းကိုအများကြီးအထောက်အကူအကူပြုပါတက်မတော်သားတွေအပြင်မှာသွားပြီးမဲပေးပြီဆိုရင်တော့ဟိုတက်မတော်သားတွေကသူတို့ကြိုက်တဲ့ပါတီသူတို့မဲပေးမှာပဲ။ဒါရင်မေးစရာမလိုဘူး။တက်မတော်သားတွေရဲ့မဲအများစုသည်အန္တရာယ်ရမယ်။ဒါပေမဲ့အခုရှိတယ်ကြိုတင်မဲပြူဆိုင်ရမယ်။ခြေတန်းဘလောက်ထွက်သွားတယ်ပြောရရင်ဘလို့ကြိုတင်မဲပြီးတယ်ကြိုတင်မဲကိုထင်းချုံမဲ့စနစ်။ကြိုတင်မဲတည်လည်းပဲမဲပေးမဲ့သူကိုယ်တိုင်ကိုတိုက်စစ်ပြီးတော့မှဒီမဲယုံစည်ရဲ့ရှေ့မှာမဲယုံစည်ရဲ့တာဝန်ခံမှုနဲ့ကျူတင်မဲကိုပေးရမှာဖြစ်တယ်။အဲ့တော့ဒီမဲယုံစည်ကအားနေတာနဲ့ကျူတင်မဲတွေကမာရင်းသွားနိုင်တယ်။ဖိနှိပ်မှုတွေကိုမခံနိုင်လို့ပေါ့။ပြောရရင်ဟိုတက်ထဲမှာပျော်ပြီးနေရတဲ့လူအင်မတန်နေပြီးတက်ထဲကထွက်နေတဲ့လူအင်မတန်များနေတယ်။ဒီမကျေနပ်မှုတွေကြောက်မယ်သူရဲ့မဲဒီအနာဒီဘက်ကိုရောက်လာဟိုပြောရရင်အပေါ်ပိုင်းကတော့ဟိုတစ်ဖက်ကိုရောက်ရင်ရောက်ပြီမဲ့အောက်ခြေပိုင်းကတော့ဒီဘက်ကိုရောက်လာအဲ့တော့သူတို့လှုပ်တာမတရားမှုရှိလေအနာဒီဘက်ကိုရောက်လေအဲ့တော့အထက်ကဘလောက်တရားတယ်လဲမတရားဘူးလှုပ်လဲဆိုတာကတော့ဟိုအကိုတို့လည်းနေခဲ့တာပဲဆိုတော့အကိုတို့ကိုယ်တိုင်လည်းပြောရရင်မတရားမှန်တိတိနဲ့လည်းလှုပ်ရတာပဲအဲ့တော့မန္နာမန္နာတက်ကိုအမိတ်ဆိုတာနဲ့လှုပ်ရတော့တာပဲ2020ရွေးကောက်ပွဲမှာသ
သူ့ရဲ့အဖြေအားတစ်ခုတည်းပဲရှိပါတယ်။ဘာလဲဆိုတော့ဟိုနိုင်ငံကိုကိုစားပြုတဲ့အစိုးရတရက်ပေါ်ပေါက်ဖို့ပါ။အဲနိုင်ငံကိုကိုစားပြုတဲ့အစိုးရတရက်ပေါ်ပေါက်ဖို့ဒီသူ့ရဲ့အခြေခံလိုအပ်ချက်ဖြစ်တဲ့မဲဆန္ဒနယ်စုစုပေါင်းရဲ့ဟို69ရာခိုင်နှုန်းလောက်နိုင်မှအစိုးရဖွင့်နိုင်မှာ။တကယ်လို့ဟိုမနိုင်ခဲ့ဘဲနဲ့ညွန်မောင်းဖွဲ့တာတို့ဘာလို့ဆိုရင်သူ့ရဲ့အဖြေဒီအမျိုးမျိုးပြောင်းသွားနိုင်တယ်။အဲ့တော့ပြည်သူတွေကဒီနိုင်ငံရေးရေချိန်မှန်မှုနိုင်ငံရေးခံယူချက်မှန်မှုအခုလာမယ့်ရွေးကောက်ပွဲကအစိုးရရွေးပွဲပါအဲ့တော့အစိုးရရွေးရတာဖြစ်တဲ့အတွက်မိမိအစိုးရကိုမိမိပြည်သူတွေအားလုံးကနေပြီးတော့ဟိုမဲကိုမဖြစ်မနေပေးကြဖို့ကိုလိုချင်တဲ့အစိုးရတရပေါ်ပေါက်လာအောင်ဆန္ဒမဲကိုဟိုပြီးတဲ့နေ့မှာမဖြစ်မနေသွားပြီးဖို့အဲ့ဒါအဓိကပြောချင်တာ